ဒါနာတော်နှစ်2956ခုနှစ်သဇမုန်လဝိကျော်9ရက်2015ခုနှစ်နိုဝင်ဘာလ11ရက်မန္တလေးတိုင်းဒေသကြီးချိုင်းသာဇံမြို့နယ်23လမ်း88လမ်းကြားကုလွင်စိန်တော်လွင်လွင်တို့ ၏ ธรรมมันตะอตรินสิ้นจิ้มบะปิโลอัตติชัยตาสัญญุเนกุลินสิ้นดอลล้วนๆออมิตตานายีเนอิเล็กทรอนิกเมธาสุโรอิอมตะฐานะธรรมฐานะอภิเพ็ญหอจะอัตโตทุจนตุอจองเตยาเดตนาโด ทีนี้ญาติบาตะเวนขานาโกศิโพนะทะคินศีลน้อมญาพะยาอิมหากรุณากงโกอายุปิวกาตีจุภะสออัตโตวันนนาปนามะอาทิตะกาถาโกยุสสุปูโสจิภิสาติญญะยะอ๋อยอกัปปะโกติหิปิยะปะเมยังกาลังกรณโตอดิทุกขะราณี ခေရံကတောလောကဟိတယနာထောနမောမကာရုဏိကတ္တတတယောနာထောဝိနိယမြာစွာတတဝါဣချမ်းသာစီပါလူလာတောင်းတဂုံပေါင်းခါသဖြင့်နာထမိညာချင်းရှင်တော်မြတ်ဖရာသည် ကပ္ပဂေါတိဟိပိဂရေကဝအေရွဲ့တင်ချာတို့ဖြင့်တော်လေအဘယ်မေယံရွဲ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသင်ချေသိနေကဝရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိတုကရဏိဥ္စာအသက်ခြင်းလည်းအင်္ဂါ မေတ္တာကြီးမှသမိတာနှင့်တထာဇနီစဉ္ညင်းဤဟုကျက်သီထဝေငါသွဲအစုအလွန်ခဲရင်တော်မူရုကိုကရောတော်ဖျားဖြစ်ရန်ဤတန်ကြိုးကုတ်အားထုတ်တော်မူရသည်ဖြစ်ဖြစ်ခေရန်လက်ချင်းမြေလုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပင်မင်းသို့ ကတောဘဝဒါနံကျိန်ဖျံများစွာရောက်တော်မူခဲ့ရရှာလေပြီ။မဟာကရုဏိကတ္တတ္တဝါများယင်ဝေသာကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတဝါဤချမ်းသာစီပါလိုလာတောင်းတဂုံပေါင်းခါသဖြင့် นาถมีญาโทษิณโณญัพพยาอานโมโยติปังปยมังโกลโยฤกโรโยจุสิขโขจินติอัตถุเบวะตุสิ้นสิมะตุยဖြစ်ပါစေတည်း ထူးချွန်သူလောကမှာသူများတဲ့ထူးခြားတဲ့အည်သွေးရှိတဲ့ပုဂ္ဂိုလ်တွေအောင်မြင်ကြော်ကြားတဲ့ပုဂ္ဂိုလ်တွေကိုထူးချွန်သူလို့ခေတ်ဆက်ဆက်မှာသူခင်နဲ့သူအလိုက်သူအစ်စင်နဲ့သူဆိုတာလို့ထူးချွန်သူတွေဆိုတာကိုသတ်မှတ်ဖော်ပြလေ့ရှိကြ လွန်ခဲ့တဲ့နှစ်ပေါင်း2956ခုနှစ်ထူးချွန်သူဆိုတဲ့ပုဂ္ဂိုလ်ကိုဖော်ပြခဲ့ထူးချွန်သူဆိုတာကိုပါဠိဘာသာနဲ့ပြောမယ်ဆိုရင်ဣတ္တဒက္ခလူတိုင်းလူတိုင်းဟာအရာခတ်သိမ်းမှာထူးချွန်နိုင်တာမဟုတ်ဘူးသူစွမ်းဆောင်နိုင်တဲ့ကိစ္စတစ်ခုမှာထူးချွန်သူဖြစ်သူရောက်ရှိကြတယ်အဲထူးချွန်တဲ့ပုဂ္ဂိုလ်ဆိုတာဟာ တမန်အရေးချင်းနဲ့ထူးချွန်လာတာမဟုတ်ဘူး။ကံတရားတစ်ခုတည်းနဲ့လည်းထူးချွန်လာတာမဟုတ်ဘူး။သူရဲ့ဆောင်ရွက်လုပ်ခိုင်မှုတွေအရေးချင်းတွေခြေခံအကြောင်းတရားတွေကြောင့်ထူးချွန်လာတာဖြစ်တယ်။ထူးချွန်သူကအမျိုးမျိုးရှိတယ်။
ရှိပွားရေးထူးချွန်သူရှိတယ်လူမှုရေးထူးချွန်သူရှိတယ်ဘာသာရေးထူးချွန်သူရှိတယ်နိုင်ငံရေးထူးချွန်သူရှိတယ်အမျိုးစုံအောင်ပြောရေးဆိုရေးအမှုပညာကိစ္စကစလောကမှာရှိတဲ့ဘက်စုံကိစ္စတွေမှာသူနေရာနဲ့သူထူးချွန်မှုဆိုတာတွေကိုရရှိကြတယ်ရသော်ဘုရားလက်ထက်တော်အခါကလာတော့က ပညာအရေးချင်းတဲ့ပတ်သက်တဲ့ထူးချွန်သူဆိုတာရှင်သာရိပုတ္တရာမထေရမြတ်ပဲဖြစ်တယ်။တကုတ်အဋ္ဌိပဆွမ်းဤတတ္တိနဲ့ပတ်သက်ပြီးတော့ထူးချွန်သူဆိုတာရှင်မောဂလ။အဲ့ဒါလို့ထူးချွန်သူလို့သတ်မှတ်ရတဲ့ပုဂ္ဂိုလ်တွေမှာဆံရဆံရအကြောင်းတရားတွေရှိတယ်။လောကလူတွေကထင်ကြတယ်ထူးချွန်တယ်ဆိုတာသူကံအကျိုးပေးလို့ထူးချွန်တယ်လို့ဒီလိုထင်ကြတာ။ တကယ်တော့မဟုတ်ဘူးကံဆိုတာကတော့အခြေခံအကြောင်းအနေနဲ့တော့ထည့်သွင်းစဉ်းစားရမှာဖြစ်တယ်အခြေအနေတစ်ခုကိုဖန်တီးပေးတာကံသို့တော့ကံတစ်ခုတည်းနဲ့ထူးချွန်လာတာလားလို့ဆိုမဟုတ်ဘူးရှင်သာရိပုတ္တရာဟာပညာအရာမှာထူးချွန်မှုဆိုတဲ့နေရာမှာအဓိကဘာကိုဖော်ပြတယ်လဲလို့ဆိုလို့ရှင်စေနဝတိတာဆိုတဲ့စကားလုံးနဲ့ဖော်ပြထားတာကိုထောက်ရှုရ စေနဝတိတာဆိုတာလေ့ကျင့်တဲ့စွမ်းရည်တတ္တိရှိတာပညာဉာဏ်ထူးချွန်လာတာဆိုတာသူ့ရဲ့လေ့ကျင့်မှုကအလွန်ကြီးမားတယ်ဘယ်ကိစ္စမှာပဲဖြစ်ဖြစ်စဉ်ဉင်စဉ်းစားတယ်အမှတ်တမဲမနေဘူးအသေးခွဲလေးကစပြီးတော့ကွဲကွဲပြားပြားခွဲခွဲခြားခြားနဲ့လေ့လာသုံးသပ်မှုစွမ်းအားတွေသူကပြုလို့ရှိ အဲ့ဒီပြုမှုမှုကြောင့်ပဲသူပညာထူးချွန်မှုဟာပို့ပြီးတော့ထင်ရှားလာရှင်မောဂလံတကူထူးချွန်တယ်ဆိုတာတမအားဖြင့်လူတွေကတော့ထင်ရှားလိုက်မယ်ပါရမီပါလို့လို့သို့မဟုတ်ဆုတောင်းခဲ့လို့လို့အေးပါရမီဆိုတာအခြေခံအားဖြင့်ရှိနိုင်ပါဆုတောင်းခဲ့တာလေသူ့ရဲ့ဝါသနာဇယိုက်ကိုဖော်ပြတာ သို့သောသူ့ရဲ့ထူးချွန်မှုဟာဒီဘဝရဲ့လုံဆောင်ချက်ကိုမေ့မထားတဲ့မူဘာကြောင့်ရှင်မောဂလံဟာထူးချွန်တဲ့ပုဂ္ဂိုလ်ဖြစ်တယ်လဲဆိုရင်အချိန်ရသမျှကိစ္စတွေမှာတမာတိကျင့်စဉ်တစ်ခုနဲ့ပဲနေထိုင်ပြီးတော့တကူမျိုးမျိုးဖန်ဆင်းလေ့ကျင့်ခြင်းဆိုတဲ့အလုပ်ကိုသူအများအားလုပ်ဆွန်လိုတာကလေ့ကျင့်နေလို့ထူးချွန်တာလို့ဒီလိုဆိုဘလောက်ပဲပါရမီပါပါ ဘလောက်ပဲဆုတွေတောင်းခဲ့တောင်းခဲ့ဒီဘဝမှာဘာမှမလုပ်ဘဲနဲ့အိတ်နေရင်တော့ဒီလိုထူးချွန်မှာမဟုတ်ဘူးဒါကြောင့်မို့ထူးချွန်သူဆိုတဲ့ပုဂ္ဂိုလ်တွေမှာဘဝမှာလုံဆောင်ချက်တွေရှိတယ်ဆိုတာတော့မှတ်သားကြရမှာပဲဒါကြောင့်မို့ကံတခုတည်းကိုအားပြုရမှာမဟုတ်ဘူးမကတိဝါလင်္ကာမှာမန္တိဆရာတော်ဘုရားကြီးကဘုရားကျမ်းစာကနေပြီးတော့ ထုတ်နှုတ်ပြီးကံဟုမူလတန်ဗုဒ္ဓတို့ဟောပြသည်မှာအရင်းသာဖြစ်ကံတရားကိုအခြေခံအကြောင်းအနေနဲ့ဟောတာမှန်တယ်သို့သောကံတရားတခုတည်းနဲ့ဘာတစ်ခုမှဖြစ်လာမှာမဟုတ်ဘူးလုံလဝီရိယတို့ဉာဏ်ပညာတို့ဆိုတာအမြဲတမ်းအရေးပါတယ်လောကမှာထူးချွန်သူဖြစ်တဲ့ပုဂ္ဂိုလ်တွေဟာလုံလဝီရိယနဲ့အသိဉာဏ်စွမ်းအားတွေကြောင့်မို့ထူးချွန်တယ်ပစ္စုပန်အကြောင်းတရားတွေဟာအဓိကပုံပြီးတော့ကြပြမတခုပြောမယ
อุมวาริเข้มเปี่ยวเนาะอลินหยองเนาะโลอัจฉะติปิปิวามะยามะศีลาญญ์ปองเตญญ์สรามิ้วฤเนี่ยปิสุมุปิปิวามะยามะโทมิ้วเส้นเนี่ยป้องละได้อเป็นหาရှင်ตันมาဖြစ်တယ်မျိုးเส้นนี้ก็อเส้นมันอยีด้วยชื่อยงตะคู่เรเนี่ยไม่ผิดไหนมุ Let's see a job you need it. Me, ye, ye,
Adika Sansang Mugu, Tedwin Sinsa. Dajamu, use it, dip in the bin, Sibi, so in Bemi net, Beyi net, Dore Sura. Bago Tedwin be a me. Bellu Puzu Ame, so that Pinya Yadiha. To music near Bongladi, a bin Shinda Mu, Chitwa Mu, so that Miai Taku review. To the way. ဘုန်းကြီးတို့တွေလူလောကမှာဖြစ်လာတဲ့အခါကံဆိုတာအခြေခံကပေးထားတဲ့အကြောင်းတစ်ခုရထားတယ်။အဲ့ဒီရထားပြီးတဲ့နောက်မှာလက်တွေ့လှုပ်ဆောင်မှုလိုက်နာကျင့်သုံးမှုပေါ်မှာမူတည်ပြီးတော့ထူးချွန်ထက်မြက်မှုဆိုတာဖြစ်ပေါ်လာတယ်။အေးဆိုလိုတာကထူးချွန်ထက်မြက်မှုဆိုတာအခုလက်ရှိဘဝမှာလှုပ်ဆောင်မှုပေါ်မှာမူတည်တယ်လို့ ဒီလိုပြောစီးပွားရေးထူးချွန်တဲ့ဆိုတဲ့ပုဂ္ဂိုလ်ဟာစီးပွားရေးကိုအာရုံစိုက်တယ်ဂျန်ကောင်းဂျန်ကောင်းတွေရတယ်ဒါတွေမကဘူးအခြေအနေပေးတဲ့ခေတ်အခါမျိုးနဲ့အခြေအနေပေးတဲ့အနေအထားမျိုးတွေရမှစီးပွားကိစ္စမှာထူးချွန်နိုင်တယ်လူမှုရေးထူးချွန်တယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာလဲစွန်သားခြင်းအနစ်နာခံခြင်းလူမှုရေးကိစ္စတွေလိုအပ်ချက်တွေကိုဖြည့်ဆည်းပေးခြင်းဆိုတဲ့ ပစ္စုပန်လက်ရှိဘဝလှုပ်ဆောင်ရက်တွေကြောင့်ထူးချွန်ကြတာဖြစ်တယ်ထို့တူပဲစာပေထူးချွန်တဲ့နုပညာကိစ္စတွေမှာထူးချွန်တဲ့ဘာသာရေးကိစ္စတွေမှာထူးချွန်တဲ့ဆိုတဲ့အချိန်တွေမှာလည်းပဲထို့ပုဂ္ဂိုလ်ရဲ့လက်ရှိလုပ်ရက်ကြိုးစားမှုတွေပေါ်မှာမူတည်ပြီးတော့ဖြစ်ပေါ်တယ်လို့ဒီလိုမှတ်သားရအောင်ဒါကြောင့်မို့မြတ်စွာဘုရားကထူးချွန်သူဆိုတဲ့အနေအထားမျိုးတစ်ခုရဖို့ရအတွက် အချက်လက်တွေ၅မျိုးကိုဒီတုတ်တန်တစ်ခုမှာဖော်ပြထားတယ်။အဲ့ဒီတုတ်တန်ကိုလေ့လာသုံးသပ်ကြည့်လေ့လာသုံးသပ်ကြည့်ပြီးတော့ဘယ်ကိစ္စမှာပဲဖြစ်ဖြစ်လူတွေထူးချွန်မှုအတွက်ဘာတွေလိုအပ်တယ်ဆိုတာဟာဒီတုတ်တန်အရာထင်ရှားသိတာလားတဲ့။ဒါကြောင့်မို့မြတ်စွာဘုရားကအဲ့ဒီတုတ်တန်မှာဟောတော့ကတော့ဒီ ရှိခေကာလကဘယင်းနေရင်အဖြစ်အသုံးပြုတဲ့ဆင်နေမြင်းနေနဲ့ပတ်သက်ပြီးတော့ဆင်အာဇာနီမြင်းအာဇာနီတို့ရဲ့ထူးချွန်တဲ့အရေးချင်းရဖို့ရအတွက်ဘယ်လိုအရေးချင်းကောင်းနေရှိတယ်ဆိုတာကိုမြတ်စွာဘုရားရှင်းလင်းပြရင်းနဲ့လူလောကလူထဲမှာလည်းပဲ ဘာသာရေးကိစ္စသူတော်စင်သူတော်မြတ်ဖြစ်တဲ့နေရာမှာလည်းပဲထူးချွန်မှုဆိုတာဘယ်လိုအရေးချင်းနေရှိရမလဲဆိုတာကိုဖော်ပြထားတာဖြစ်တယ်။သို့တော်မြတ်စွာဘုရားရဲ့တရားတော်ဟာအခြေခံလူအဖွဲ့အစည်းလူအစဉ်တန်းတွေမှာလည်းပဲဘုရားဟောကြားထားတဲ့အချက်အလက်အတိုင်းပဲထူးချွန်သူဆိုတာဒီအရေးချင်းနေရဖို့ရအတွက်ပစ္စုပန်မှာလက်ရှိဘဝမှာဘာတွေလုပ် ဘာတွေလိုအပ်တယ်ဆိုတာကိုတိတိလင်းလင်းကြီးဖော်ပြထားတာဖြစ်တော့ကြောင့်ဒီအချက်တွေအတိုင်းလိုက်နာကျက်သုံးမဲ့ဆိုရင်မိမိကိုယ်တိုင်ဟာမိမိဝါသနာပါရခိစ္စမှာထူးချွန်နိုင်တယ်လို့ဒီလိုပဲမှတ်သားကြ။ဘယ်ကိစ္စမှာပဲဖြစ်ဖြစ်เนาะထူးချွန်ထက်မြက်ဖို့အတွက်နံပါတ်1အရေးကြီးဆုံးလောကလူသားတွေဟာ တင်ဆရာမြင်ဆရာဆိုတာရှိတယ်ဘောဓုတ္တဆီဝရတာရှိတယ်မကြဘူးပဲမတင်ယူဘူးပဲထူးခြားပြောင်မြောက်လာတယ်ဆိုတာဘယ်ကိစ္စမှမရှိဘူးဒီကနေ့ခင်မှာဆိုရင်ပို့ပြီးတော့များတယ်ငယ်ရယ်စဉ်ကလေးဘဝကစပြီးတော့ကျောင်းတွေထားကြတယ်ကောလိပ်တွေထားကြတယ်ကျူရှင်တွေထားကြတယ်တက္ကသိုလ်တွေထားကြ ဂျာဘူးနာဝသင်ယူဖို့ရအတွက်ထားတာဖြစ်တယ်ဂျာဘူးနာဝရှိဖို့သင်ယူဖို့ဆိုတဲ့အတ္တပညာသင်ကျောင်းတွေကောင်းလေးတွေထိုပုဂ္ဂိုလ်ရဲ့ထူးချွန်မှုတွေအည်သွေးတောက်ပြောင်လာဥပမာမယ်တယံဇာတ္တပစ္စည်းမျိုးဖြစ်တဲ့မြေကြီးတဲကထွက်လာတဲ့တံမိုးရှိတဲ့ဗြဟ္မရယရနာဒီပင်နဲ့ကြောက်သွေးသမားရဲ့လက်တွင်းမှာ စနစ်တကျအပြည့်နာစာခင်းအောင်သွေးပြီးပုံဖော်ခြင်းမရှိဘူးဆိုရင်တံမိုးတက်မှာမဟုတ်ဘူးကြောက်သွေးသမားရဲ့
အရေးချင်းပေါ်မှာမူတည်ပြီးတော့သွေးတဲ့အခါမှာထူချောက်ကလေးကြောက်ပရမညာကြောက်ကလေးကြောက်ကလေးတွေဟာတွင်းတွက်ပစ္စည်းတာမအနေထားကနေပြီးတော့တန်ဖိုးမဖြတ်နိုင်လောက်အောင်ထူချလာတဲ့ပစ္စည်းတစ်ခုဖြစ်လာနိုင်တယ်အဲ့ဒီတိုင်းပဲလူဟာလည်းပဲမွေးလာကြတဲ့ကသဘာဝတိုင်းဘာမှမလုပ်ရပဲနဲ့ထူချွန်တာမဟုတ်ဘူးထူချွန်အောင်လေ့လာသင်ကြားမှုတွေဆိုတာအရေးကြီးတယ်ပေါ့ ဒါကြောင့်မို့ထူချွန်သူဖြစ်ဖို့ရာအတွက်မြတ်စွာဘုရားကနံပါတ်1အရေးကြီးဆုံးကိုဘာလို့ပြောတော့ဆိုရင်သောတာနားထောင်တတ်သူသင်ယူတတ်သူဖြစ်ရမယ်လောကမှာသင်ယူခြင်းကစကြလူဘဝရလာတဲ့အခါမှာအနိဗ္ဗာန်မှာရှိတဲ့ အနိကတ်ဆုံးဖြစ်တဲ့အမေအဖေရဲ့သင်ယူမှုစယူချာအမေအဖေရဲ့စကားပြောဆိုမှုတွေစနစ်တကျအလေးနဲ့ထားပြီးနားထောင်မှတ်သားတတ်တဲ့ပုဂ္ဂိုလ်ဖြစ်ရတယ်။ဒါမှလူဘဝမှာထူချားထက်မြက်တဲ့ပုဂ္ဂိုလ်မျိုးဖြစ်လာ။ဒီကနေ့ခေတ်တော့ကလေးငယ်လေးတွေဟာအင်မတန်မှ ငယ်ရွယ်တဲ့အချိန်လေးမှာအံ့ဩဖွယ်ကောင်းတော့အောင်လူကြီးလိုစကားပြောပြီးတော့အစစအရာရာသိနေတယ်လို့စကားပြောတတ်တဲ့အချိန်ကစပြီးအကုန်ပြောနိုင်ဆိုနိုင်တဲ့အနေအထားတစ်ခုရောက်ရှိပြီးတော့နေတာကိုတွေ့ကြရမှာဖြစ်တယ်။ဒါဟာဘာကြောင့်ဒီလိုဖြစ်ရတော့ရှေးတုန်းကတော့ဒီကလေးငယ်လေးတွေရဲ့ စကားပြောဖက်ဆိုတာအနီးဆုံးကအမေအဖေညီကိုမောင်နှမဓာမြတာရှိတယ်အမိဖညီကိုမောင်နှမကိုယ့်ရဲ့ဆွေမျိုးသားချင်းတွေကစကားပြောတာလောက်ပဲဒီကလေးငယ်လေးတွေဟာနားကကြားပြီးတော့မှတ်သားနာယူကြတာဖြစ်တယ်ဒီကနေ့ခေတ်တော့ကလေးပေါက်စလေးကစတယ်လီဗီရှင်ရှေ့ချထားတဲ့အခါကျတော့ အဲ့ဒီတယ်လီဗီရှင်တွေကပြောတဲ့အတန်တွေပြောဆိုနေတာတွေလှုပ်ရှားတဲ့အမူအရာတွေအားလုံးဟာကလေးပေါက်စစကားမပြောခင်ကတည်းကနားရည်ဝပြီးတော့မြန်မြန်ဆန်ဆန်စကားပြောတတ်တယ်လို့ယူဆစရာရှိတယ်။ဘာဖြစ်လို့လဲဆိုရင်လူဘဝရလာတဲ့ပုဂ္ဂိုလ်ဟာသင်ယူခြင်းဆိုတာနားထောင်ခြင်းကစတာတာလင်းဖြစ်တယ်ပေါ့။အေးကြားသမားတွေကိုမှတ်သားထားသည့်အတွက်ကြောင့် သူကလေးစကားပြောပြီဆိုရင်လူကြီးတယောက်ပြောတဲ့စကားမျိုးတွေပြောဆိုတတ်လာတယ်ပေါ့ဒီကနေ့ခေတ်မှာဒါဟာတယ်လီဗီရှင်တွေကြောင့်ဖြစ်တယ်လို့ဆိုနိုင်တယ်ပေါ့အကယ်၍ဒီကလေးဟာတယ်လီဗီရှင်မရှိတဲ့နေရာမှာမွေးဖွားမယ်ဆိုလို့ရှိရင်တော့တာမန်မိဘဆွေမျိုးသားချင်းတွေညီကိုမောင်နှမတွေပြောတဲ့စကားမျိုးသာလင်းသူပြောတတ်မှာဖြစ်တယ်ဒီလိုဆိုတာအေးဒါကြောင့် လောကမှာထူးချွန်ထွက်မြတ်ဖို့ဆိုတဲ့အချိန်မှာသောတာနားထောင်မှုဟာအရေးပါတယ်ဘဝမှာနားထောင်မှုအရေးပါပဲပညာရမျိုးပဲဖြစ်ဖြစ်ရှေးဥစွာသင်ကြားပို့ချခြင်းတွေကိုနားထောင်ရရတာဖြစ်တယ်လူမှုရေးပဲဖြစ်ဖြစ်စီးပွားရေးပဲဖြစ်ဖြစ်မြည်သည့်အရေးအရာပဲဖြစ်ဖြစ်သင်ကြားသမျှပို့ချပြီးနားထောင်ရရမှ လူတွေရဲ့တဏ္ဍာမှာဘောဓုတ္တဆိုတာရပြီးထိုးချမ်းနာမှုပေါ်မှာအခြေခံပြီးတော့မိမိတို့ရဲ့အစွမ်းတတ္တိတွေကိုအသုံးချတဲ့အခါမှာပို့ပြီးတော့အောင်မြင်ထူးချွန်တဲ့ပုဂ္ဂိုလ်ဖြစ်လာတယ်။ဒါကြောင့်မို့လို့မြတ်စွာဘုရားကအစအဆုံးသောတာနားထောင်တတ်သူဖြစ်ရမယ်။ဒါကြောင့်မို့ဒီညနှောင်းကမေတ္တာပလာဒီကာလို့ဆိုပြီးတော့မြန်မာနိုင်ငံမှာ ဝန်ကြီးချုပ်ဦးနုပါဠိပြန်ပြီးတော့ထုတ်ဝေတဲ့ဒေကန်လက်ချီရဲ့ကျမ်းစာအုပ်တော်အဲ့ဒီမှာစကားပြောကောင်းတဲ့အရေးချင်းရှိတဲ့ပုဂ္ဂိုလ်ဟာသူများပြောတာကိုအလေးနဲ့ထားပြီးတော့နားဆိုင်ပြီးတလေးတစားနားထောင်တတ်သူဖြစ်တယ်ဆိုတဲ့အရေးချင်းတစ်ခုဖော်ပြထားတာရှိတယ်။ နားထောင်တတ်သူဟာစကားပြောကောင်းသူဖြစ်လာထူးချွန်သူဖြစ်လာအဲ့တော့အရေးကြီးဆုံးကဘုန်းကြီးတို့တွေဘောဓုတ္တရဖို့
Lubuye, Luke Esa, Lubuam, Tuchon Tamia do Pipoya, Draka. A yeji that barrows, Natong Yeha, Yeji that Chetakube. Edelu, Natong Naya may look. Yes of Yale, Father Ekesa ne Padde Kamale. Yes of Yaye, so Marigo, Hopio Tinjare come. Sanitaja. อาศัยပြီးတော့နားထောင်တဲ့ပုဂ္ဂိုလ်မျိုးဖြစ်အောင်ဆုံးလို့အဲ့ဒီနားထောင်မှုဟာအမြဲတမ်းအရေးကြီးတယ်နားထောင်မှုမပါဘဲနဲ့အသိဉာဏ်ရတယ်ဆိုတာတာမန်ပုဂ္ဂိုလ်တွေမှာမရှိနိုင်ဘူးတဲ့ဒါကြောင့်မို့နားထောင်မှုဟာအရေးကြီးတယ်လို့သူတို့ဆိုတယ်နော်နောက်အရေးချင်းတစ်ခုကထူးချွန်ထက်မြက်ဖို့နောက်အရေးချင်းတစ်ခုကဘာလိုအပ်တယ်လဲလို့ဆုံးလို့ရှိ ဟန္တာတဲ့ဟန္တာဆိုတာအတိပ္ပယ်ကတော့ဖယ်ရှားတတ်သူဒီလိုအတိပ္ပယ်ရအေးရယူလို့ရှိရင်မရတဲ့နဲ့အရာဖယ်ရှားရမယ့်အရာမျိုးဆိုတာလေလောကမှာရှိဟန္တာဆိုတာဒီမလို့အပ်ထားတွေကိုဖယ်ရှားပြစ်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်ဆိုတော့ကြီးပွားတိုးတက်ခြင်းတဲ့ပုဂ္ဂိုလ်တွေဟာ ဘာကိုဖယ်ရှားပြရမလဲလို့ဆိုလို့ရှိရင်စိတ်ကူးရင်ပြီးတော့လောဘနဲ့ကြံတွေးတာတွေဒေါသနဲ့ကြံတွေးတာတွေတစ်ဖက်သားကိုညှင်းဆဲဖို့ကြံတွေးတဲ့အတွေးအကြံမျိုးတွေကိုလက်ခံပြီးတော့မထားရဘူးတဲ့အဲ့ဒါတွေကိုဖယ်ရှားပြရမယ်ဒါတွေဟာကြီးပွားတိုးတက်ခြင်းရဲ့အနောက်အရှက်ဖြစ်တယ် ကာမဂုဏ်အာယုန်ကိစ္စတွေမှာတွေးပြီးတော့နိမောနေလို့ရှင်လူ့ဘဝမှာရတဲ့ရတဲ့ပညာအရေးချင်းမျိုးတွေကိုရမှာမဟုတ်ဘူးထူးချွန်တဲ့ကိစ္စတွေကိုလည်းဆောင်ရွက်နိုင်မှာမဟုတ်ဘူးဒါကြောင့်မို့လောဘနဲ့တွေးကြံပြီးတော့နေတဲ့ကာမဝိတ္တဆိုတဲ့အတွေးအကြံတွေကိုဖယ်ရှားပြရမယ်လက်ခံပြီးတော့ဆက်လက်ပြီးစဉ်းစားပြီးတော့မနေရဘူးမိမိခေါင်းထဲရောက်လာတာနဲ့အဲ့ဒီလိုစိတ်ကူးကြံစည်မှုမျိုးတွေ
ကျန်တွေးတာတွေကိုလည်းကိုယ်ခေါင်းထဲမှာမထည့်ပါနဲ့လောကမှာလူဆိုတာအစဉ်ပြေလို့ရှင်အစဉ်ပြေတဲ့အနေနဲ့တွေးတော်တတ်တယ်အစဉ်မပြေဘူးဆိုလို့ရှင်လည်းမုန်းဒီစိတ်နဲ့တွေးတော်တတ်တယ်အဲ့ဒီလိုအမုန်းစိတ်နဲ့လည်းမတွေးနဲ့နော်တွေ့တာတဲ့စိတ်တွေနဲ့လည်းမတွေးနဲ့တွေ့တာတဲ့စိတ်တွေနဲ့တွေးတော့ဘာဖြစ်တော့ရှင်နဲ့နှလုံးထဲမှာပူစားတဲ့တောကကိုမွေးဖွားနေတာဖြစ်တယ် တော့ကဟိုကြီးထွားလာစေတတ်တယ်ဒါကြောင့်မို့တွေ့တာတဲ့လောဘစိတ်နဲ့လည်းမတွေးနဲ့မုန်းနေတဲ့ဒေါသစိတ်နဲ့တွေးလို့ရှင်ရင်ထဲမှာအညိုးအတေးတွေများလာတတ်တယ်စိတ်ဆင်းမှုကိုဖြစ်ပေါ်စေတတ်တယ်ဒါကြောင့်မို့မုန်းဒီစိတ်နဲ့တွေးတော်မှုကိုလည်းပဲကိုယ်ရင်ထဲနှလုံးထဲမှာမထားနဲ့ဒါတွေဟာကြီးပွားတွတ်တဲ့ခြင်းရဲ့အဟံတာအနှောက်အယှက်ဖြစ်တယ်လုပ်ငန်းအောင်မြင်မှုအတွက်လည်းအထောက်အကူမ
Now the Kuga, we ain't that we dead. Sabi is a garnet, you're in, we ain't that we dead. Eh, to pet that boma. Ninze lo mu, tapia lo mu, and then you lo mu, so that say that in LA. To pet that go. Ninze lo, say it in LA, Madrine, Titri domua. Good dream. A mumpwa beer. Jenna nalone, Jenna nalona, ma, Jenna nalone, ma, a boo moody with a boise tat. Tajamo Kama wite so that Luchinzia Ione would tree beer. Any time I say good, name your beer, Manezine, Piavara, wite lo corre, a moni, monet city, tonar in a tree beer, a chain of jonet. We ain't now we tell you so that Fedago and Yenzel do that say dinner. Tweet or chancy video manine. Eddie a duity, Kaune Yawla Lucian, Chachin Pshaw Nainao, Handa, Pesha Pichin, Lutilosulu. Good anama, Yoga Swedalu, tea a duity, Kaunyo Chanao, Tolu, Binazo, Machu, Songsho Move of Chipose, Dajamo. Tea a dream you go than a mamma dream. Ta, the Adama ye are the tea ha ye bada mobu. Loka jibwa ye dread loaded bogo hale.
အဲ့ဒီအတွေးမျိုးတွေတွေးနေခြင်းအပြင်အောင်မြင်ကြီးပွားမှုတစ်ခုမဖြစ်နိုင်ဘူးစီးပွားရေးအောင်မြင်မှုလူမှုရေးအောင်မြင်မှုမိမိလုံဆောင်နေတဲ့ကိစ္စတွေအောင်မြင်မှုဆိုတာကောင်းတဲ့ကိစ္စတွေမှန်သမျှသူတို့ဟာဒီအတွေးတွေကအဟံတာဖြစ်တယ်ဒါကြောင့်မို့လို့ဒီအတွေးတွေပေါ်လာလို့ရှင်ဖြေဖြောက်ပြရမယ်ဖယ်ရှားပြရမယ်လို့ဒီလိုဆိုလို့ ဆာမေကျမ်းကမှာဒီအတွေးတွေတွေးနေတဲ့ပုဂ္ဂိုလ်ကိုလူပြင်းလို့တောင်သတ်မှတ်တယ်။ဒါကြောင့်မို့ဒါတွေနဲ့တွေးပြီးတော့အချိန်ဖြုံးတာမျိုးမလုံးဘူးလို့ဆိုလိုတာပေါ့နော်။လောဘနဲ့တွေးနေတဲ့အတွေးဒေါသတွေနဲ့နှွမ်းမိုးနေတဲ့အတွေးတွေသူများကိုညှင်းဆဲလို့တဲ့ပြင်းထန်တဲ့ဒေါသနဲ့တွေးတဲ့အတွေးတွေအဲ့ဒီအတွေးတွေဟာရာဇဝမှုတစ်ခုစီတို့သာလဲဥတီသွားပြီးတော့ကြီးပွားတိုးတက်မှုတွေအဟ
ကိုယ်လုံးနေတဲ့လုပ်ငန်းတစ်ခုစီဝါရေးဆိုစီဝါရေးလူမှုရေးဆိုလူမှုရေးနိုင်ငံရေးဆိုနိုင်ငံရေးအောင်မြင်ကြီးပွားဖို့အတွက်ထူးချွန်ထက်မြက်အောင်ကိုလေ့လာနေတဲ့လုပ်ငန်းအပေါ်မှာဒါလေးအာရုံစိုက်ပြီးတော့လုပ်ရမယ်လို့ဒီလိုဆိုတော့ဒါကနံပါတ်1ချက်ပြောနံပါတ်3ချက်ကြတော့အရေးကြီးတာဘာတော့လို့ဆို ရက်ခိတာစောင့်ထိန်မှုရှိရမယ်လောကမှာထူးချွန်ထက်မြက်လာတဲ့ပုဂ္ဂိုလ်တွေဟာဒီစောင့်ထိန်မှုရှိလို့ထိမ့်သိမ့်သိမ့်နေတတ်လို့ကိုယ့်ကိုယ်နော်ထိမ့်သိမ့်နိုင်တဲ့ပုဂ္ဂိုလ်တွေဒါလဲထူးချွန်ထက်မြက်မှုကိုရတယ်ထိမ့်သိမ့်မှုမရှိတဲ့ပုဂ္ဂိုလ်စောင့်စည်းမှုမရှိတဲ့ပုဂ္ဂိုလ်ဟာ မဖြစ်တဲ့နာတွေဖြစ်အောင်လုပ်မိသည့်အတွက်ကြောင့်ဘဝမှာကြာရှုံးသွားတတ်တယ်။ဒါကြောင့်မို့ကိုယ့်ကိုထိမ့်သိမ့်ဆောင်ရှောက်မှုဆိုတာအမတမအရေးကြီးတယ်။တရားဓမ္မကျင့်ကြံကြိုးခုံးနေတဲ့ပုဂ္ဂိုလ်တွေဒါမကလူမှုရေးဆောင်ရွက်နေတဲ့ပုဂ္ဂိုလ်စီးပွားရေးဆောင်ရွက်နေတဲ့ပုဂ္ဂိုလ်နိုင်ငံရေးဆောင်ရွက်တဲ့ပုဂ္ဂိုလ်အစလောကမှာကြီးပွားတိုးတက်မှုအတွက်ဆောင်ရွက်နေတဲ့ပု
Bari train day sasha amalay lusui. Kusik leo train day sasha. Panet train day sasha. Say sura balu chit at the lay. Yesiga, Yenzea, I only will mean binushin. But train day musui, mean move boma, jump you be, jatanari, jetta. So I do. Nit that way, swellam way, whom ye meet. Nit that swellam moose or a sago, matain nine, ma all e nine lushin. ပြဒနာတစ်ခုဖန်တီးတတ်တယ်။မုံတီးတဲ့စိတ်ကလေးမြင်ပြီးတဲ့နောက်မှာမိမိအမြင်အယုံပေါ်မှာမုံတီးတဲ့စိတ်လေးပေါ်လာလို့ရှိရင်လေအဲ့ဒီမုံတီးတဲ့စိတ်ကိုမထိမ့်သိမ့်နိုင်ဘူးဆိုလို့ရှိရင်ပြဒနာတစ်ခုကိုဖန်တီးပေးတယ်။လောကလူတွေထိမ့်သိမ့်ဆောင်ရှောင်းရမှာဆိုရင်ပြဒနာဖြစ်မဲ့အရာတွေကိုထိမ့်သိမ့်ဆောင်ရှောင်းရမယ်လို့ဒီလိုဆိုလို့ပြဒနာဆိုတာဘယ်ကလာလဲလို့မေးကြည့်လ
ပြဿနာဖြစ်တတ်တယ်နှာခေါင်းနဲ့နန်းရှိွားတဲ့အနတ်နဲ့ပတ်သက်ပြီးတော့လည်းပြဿနာတက်တတ်တယ်လျှာနဲ့ပတ်သက်ပြီးတော့ရတာခံမှုပုံမှာလည်းပြဿနာတက်တတ်တယ်ခန္ဓာကိုယ်နဲ့ထိတွေ့ပြီးတော့ရရှိတဲ့အထိတွေ့နဲ့ပတ်သက်ပြီးတော့လည်းပြဿနာတက်တတ်တယ်စိတ်ထဲကစိတ်ကူးကြံစီပြီးတော့လည်းပြဿနာတက်တတ်တယ်ဟောပြဿနာတက်နိုင်တဲ့အရာဟာ 6မျိုးရှိဒါကိုပဲအိန္ဒြေ6ပါးကိုထိမ့်သိမ်းဆောင်ရှောက်မှုဆိုတာရှိကိုရှိရလူပဲဖြစ်ဖြစ်ရှင်ရန်နေပဲဖြစ်ဖြစ်ညီတိကိစ္စလုံးလို့လုံးတဲ့ပုဂ္ဂိုလ်တိုင်းဟာအိန္ဒြေကိုထိမ့်သိမ်းဆောင်ရှောက်နိုင်မှုရှိရဘာသာရေးကိစ္စတစ်ခုတည်းနဲ့ဆိုလိုတာမဟုတ်ဘူးဒီနေရာမှာစဉ်းစားကြည့် မျက်စိကအမြင်အာယုံကိုမထိမ့်သိမ်းနိုင်ရင်ဒုက္ခရောက်သွားတယ်နားတွေကကြားရတဲ့အတန်အာယုံနဲ့ပတ်သက်ပြီးကိုယ်စိတ်ကိုမထိမ့်နိုင်ရင်ဒုက္ခရောက်ငါး50ဆက်ထဲမှာတက်ကတီလဇာတကဆိုတာရှိတယ်ဘုရားအလောင်းတော်ကိုဘုရားအလောင်းတော်ဟာဒီပါရမီဖြည့်နေတဲ့အချိန်မှာသူတော်ကောင်းတွေကိုကြီးညိုတတ်တဲ့အလေးအကျင့်ဝါသနာနဲ့
Dana Gamu Judah de Alechin Wadanaya. Tu nere Nando ma, Visigabura Rigo, Pimbido, Sundrilishi. Erendu Sundrile come. Visigabura Rigo Shoutare. Tu ga Degadu Gi Manera. Visigabura Riga Duo Majare. Ti Degadu Gi Maro, Du Bayim Chifu, Mishibu. The Chan Nangan, the Nangan ma, Degadu. ဒီဘုရင်ဖြစ်ကိုရောက်နိုင်တယ်သို့တော့အဲ့ဒီနိုင်ငံရောက်အောင်သွားဖို့လမ်းမှာလမ်းခရီးမှာအမတန်မှအန္တရာယ်များတယ်ဘာတွေကိုဖြတ်တန်းသွားရမလဲလို့ဆိုရင်လူရောင်ဖန်ဆင်းတတ်တဲ့ဒီဘလူတွေကြက်တွေပေါ်များတဲ့ခရီးစဉ်ခရီးလမ်းကြီးကိုဖြတ်တန်းလိုက်မယ်အဲ့ဒါလို့ဖြတ်တန်းတဲ့အခါမှာ ကိုယ့်ကိုထိမ့်သိမ်းဆောင်းဆောင်းနိုင်စွမ်းရှိရမယ်မရှိလို့ရှင်ဟိုဘက်နောက်တစ်မြို့တနိုင်ငံကိုရောက်မှာမဟုတ်ဘူးအဲ့ဒါကြောင့်ထိမ့်သိမ်းဆောင်းဆောင်းနိုင်မယ်ဆိုရင်ဟိုဘက်ရောက်ရင်ကြီးပွားတုတ်တက်မယ်ဘုရင်ဖြစ်လိမ့်မယ်လို့ပြစ်စင်ကဗုဒ္ဓတွေကပြောတော့ဘုရားလောင်းကပြစ်စင်ကဗုဒ္ဓစကားလက်ခံပြီး "तू ရဲ့လက်ရင်တပြည့်တွေကလိုက်ဖို့လုပ်တဲ့အခါသူကပြောပြတယ်"ငါနောက်လိုက်လို့ရှိရင်စိတ်ဓာတ်ကြံ့ခိုင်မှုလို့တယ်လမ်းခရီးမှာဒါတွေအတွေ့အကြုံတွေဖြစ်ပေါ်လာလိမ့်မယ်အဲ့ဒီကြရင်ကိုယ်စိတ်ကိုနိုင်ပါမလားနိုင်ဖို့အရေးကြီးတယ်လမ်းခရီးမှာဖြားရောင်းသွေးဆောင်မှုတွေအများကြီးနဲ့ကြုံနိုင်တယ်ပေါ့အဲ့ဒါတွေကိုထိမ့်သိမ်းဆောင်းဆောင်းနိုင်စွမ်းရှိရကိုယ်စိတ်ကိုထိမ့်ချုပ်နိ
ကျတော့အဲ့ဒီမှာကြက်တစီတွေကမြို့ကြီးအောင်ဖန်ဆင်းထားပြီးတော့လှပေးပါပေးဆိုတဲ့အမျိုးသမီးငယ်လေးတွေအများကြီးဖန်ဆင်းပြီးတော့ပြဖန်ဆင်းပြတယ်အဲ့ဒီမြို့ထဲဝင်လိုက်လို့ရှင်ဟိုကြည့်လိုက်တိုင်းအချောအလှလေးတွေကြီးပဲအဲ့ဒါလို့အပြောဆိုကလည်း ရှင်ကြီးတိမ်မွေးကြတယ်ဆိုတော့ဖះအလောင်းကတော့တတိထားတယ်ဒါတွေဟာလူသားမဟုတ်နိုင်ဘူးဆိုပြီးသူ့ကိုယ်ကသူထိန်းသိမ်းနေတယ်ပေါ့အဲ့ဒီမှာစခန်းချတဲ့အခါသူ့နောက်ကပါလာတဲ့လူတယောက်ဟာအလှအပကိုမက်မောတဲ့လူတယောက်ဖြစ်တော့အလွန်ချုံးမောလှပတဲ့မြို့သမီးငယ်လေးတွေပေါ်မှာမျက်စိကျပြီးတော့သူဟာရှေ့ခရီးကိုဆက်မလိုက်တော့ဘဲနဲ့ ฉีดเอาหนาลุไม่ตั้วหน่ายดอกวุโซบิซินเจรีไปบิตะเพียๆนอกฉันเยบินอกซ้อมมาบลูษาผิดตั้วเลยอ๋อกูก็ไม่ซ้อมช่องหน่ายบุโซยไม่อยากวุโลสุโลตุสิทธิ์ตุไม่ท้ายหน่ายตะคานอกนอกเดียวนอกตะเนียยောက်ได้อาคาจ้ะเอวดามะตายาได้ทะชินตันนี่กีตะตันนี่อโศกองดาฤเนี่ยป่วยลั้นตะเวญีจิ้มปะได้อาคา အဲ့ဒါတွေနဲ့ဖျားယောင်းကြပြန်တယ်အဲ့ဒီရောက်တဲ့အခါအတန်ကိုမမောတွေ့တာတတ်တဲ့လူတယောက်ကလည်းအတန်ပေါ်မှာဆွဲလန်းပြီးကိုယ်စိတ်ကိုမထိန်နိုင်တဲ့အတွက်ကြောင့်သူဟာလည်းပဲနောက်ကျချန်ရစ်ပြီးတယောက်ထဲမှာနောက်ဆုံးဘလူးစားခံလိုက်ရတယ်အတန်နဲ့တခါအနံ့ကြိုက်တဲ့နေရာမှာလည်းပဲအလုံးကိုမှုေ့ချိုင်တဲ့အနံ့နေဖန်ဆင်းထားတော့အဲ့ဒီ မွေးချိုင်တဲ့အနံ့နေပေါ်မှာသူ့စိတ်ကိုမထိန်သိမ်းနိုင်တဲ့အခါနောက်လူတယောက်ကလည်းအဲ့ဒီမှာပဲကြံရစ်ပြန်တယ်ပေါ့သူလည်းဘလူးစားခြင်းခံလိုက်ရပြီအေးနောက်တနေ့ကကြတော့စားပွဲတောက်ပွဲစားတောက်ဆိုင်ကြီးတွေဖွင့်ထားပြီးတော့စားပွဲတောက်ပွဲခဲပွဲဘောစဉ်ပြည့်ပြည့်စုံစုံနဲ့ဖျားယောင်းသွေးဆောင်ပြီးတော့ကောင်းတာတွေကျွေးမွေးတဲ့အခါမှာအကောင်းကြိုက်တဲ့လူတယောက်ကလည်းအဲ့ဒါတွေမက်မောပြီးတ
ကျန်ရစ်တော့သူလည်းပဲဘလူးစာဖြစ်သွားနောက်ဆုံးအထီးတွေ့ဖွတ်တတ်ပါအာယုန်နဲ့စုံတဲ့အခါမှာလည်းပဲအထီးတွေ့ကိုမမောတတ်တဲ့ပုဂ္ဂိုလ်တယောက်အထီးတွေ့ကိုမခွာနိုင်မခွာရစ်ဖြစ်ပြီးနောက်ဆုံးသူလည်းပဲကျန်ရစ်တော့ဘလူးစာဖြစ်သွားဖះအောင်နောက်ကလိုက်လာတဲ့လူ၅ယောက်စလုံးဟာကျန်ရစ်သွားအာလုံးဘလူးစာဖြစ်ပြီးဆုံးရှုံးသွားဖះအောင်တဦးသာလင်စိတ်ကိုခိုင်ခိုင်မာမာထားပြီး
ตุไก่เนี่ยเล่นเนี่ยกูซ้อๆเมี้ยๆไก่พี่ไอ้ขี้กูဖြတ်จ่อနိုင်ခဲ့တယ်လို့ဆိုတယ်။ငါက50ဇာတိမှာပါတဲ့တက္ကတိလာစဟာထူးချွန်တဲ့ပုဂ္ဂိုလ်တွေဟာဘလောက်တတ္တိရှိရတယ်ဘလောက်ကိုယ့်ကိုယ်ကိုထိမ့်သိမ်းစောင့်ရှောက်နိုင်ရမယ်ဆိုတာကိုဖော်ပြထားတာဖြစ်တယ်။အေးဘဝမှာဖြတ်တန်းရပြီဆိုလို့ရှိရင်လေဒီလိုပဲ ကိုယ်စိတ်ကိုမထိန်းနိုင်လို့လမ်းကူလကနေဒုက္ခရောက်သွားတဲ့ပုဂ္ဂိုလ်တွေအများကြီးဖြစ်နေတယ်။ဘယ်ကိစ္စပဲဆောင်ရွက်ဆောင်ရွက်ကိုယ်အကြိုက်နဲ့တွေးတဲ့အခါလူတွေဟာအကြိုက်နဲ့တွေးရင်ပျော့ပြီးပါသွားတတ်တယ်ပေါ့။ဒါတွေကိုထိန်းသိမ်းစောင့်ရှောက်နိုင်စွာရှိရမယ်။ကိုယ်စိတ်ဟာမုန်းစရာနဲ့တွေးရင်လည်းပဲထိန်းသိမ်းစောင့်ရှောက်နိုင်စွာရှိရမယ်။ เออไอ้เรื่องโกโก้กูสึกกูไม่หน่ายมูสรุษิญเนาะทุจฉนแท้ๆเนี่ยปกโกမျိုးมันผิดหน่ายมูลูกทุจฉนดูหากูโก้กูทิ้งๆซ้อมๆหน่ายดูผิดอ่ะมั้ยลูกยัสสะพะยาดีละฮอดาแล้วเป็นโลกมาอลนทินชาได้อี้จี้ได้อัจฉะตะคูผิดนอกตะคูก็บาแล้วลูกส่วนดีอี้ชิ้นนี่เป็ดไปเนี่ยเนาะ နောက်တစ်ခုရှိရမယ့်အရေးချင်းကခန္ဓာဆိုတဲ့အရေးချင်းခန္ဓာဆိုတာဟာသိခံနိုင်စွမ်းရှိရမယ်ဘယ်ကိစ္စပဲလှုပ်လှုပ်အခက်ခဲဆိုတာကြုံတတ်တယ်အဲ့ဒီကြုံလာတဲ့အခက်ခဲတွေကိုဖြတ်ကျော်ဖို့ဆိုတာလူတွေမှာသိခံရတဲ့အနေအထားမျိုးတွေရှိတယ်ဘာတွေကိုသိခံရတာတုံးလို့ဆိုရင်ယာတိဥရဒံကိုသိခံရတယ်ကိုနဲ့ဆက်ဆံတဲ့ပုဂ္ဂိုလ်တွေရဲ့အပျော်ဆုံးကိုလည်းသိခံရတယ် ကိုယ်နဲ့ဆက်ဆံတဲ့ပုဂ္ဂိုလ်တွေရဲ့အပျော်ဆုံးကိုလည်းသိခံရတယ်။ယောဂဝေဒနာဖြစ်ပေါ်လာလို့ရှိရင်လည်းယောဂဝေဒနာကိုသိခံရတယ်။အဲ့ဒီသိခံမှုဆိုတဲ့မျိုးစုံအောင်သိခံ။အခက်အခဲတွေမှန်သမျှတွန်းလှန်နိုင်မှုအတွက်သိခံခြင်းဆိုတာအရေးကြီးတယ်။များသောအားဖြင့်သိခံတယ်ဆိုတာလူတွေကတစ်ဖက်သားကကိုယ်စော်ကားတာကိုငုံခံတာကိုပဲသိခံတယ်လို့ထင်တာ။ တကယ်ကတော့သီးခံမှုဆိုဒီမှာစိတ်နှလုံးမတုံလှုပ်ခဲနဲ့ဘယ်ကတိအနေအထားမပြတ်အောင်ကိုယ်စိတ်ကိုထိန်းချုပ်နိုင်တဲ့စွမ်းရည်တတ္တိတစ်မျိုးကိုသီးခံတယ်လို့ခေါ်တာအဲ့ဒါလို့မဟုတ်ဘဲနဲ့ငုံခံယုံခံပြီးတော့စိတ်ထဲကမကြည်မနှက်ဖြစ်နေသီးခံခြင်းဆိုတဲ့ခန္တီမဖြစ်ဘူးသီးခံခြင်းဆိုဒီမှာအေးကိုယ်ကိုစော်ကားလည်းပဲဒီစကားကိုဖျောက်ပလိုက်တယ်ချက်ချင်းပဲ ပြန်ပြီးတော့လက်ခံစဉ်းစားတာတွေးတောတာတွေမလုပ်ဘူး။တွေးတောတာမလုပ်ဘူး။ဒါဟာသီးခံ။အပူဓာန်အေးဓာန်ဆာလောင်တဲ့အတန်နေခက်ခဲပင်မမှုတွေအကုန်သီးခံ။လေ့ကျင့်တဲ့အချိန်မှာဆိုရင်အားလုံးဟာအခက်ခဲတွေနဲ့ကြုံတွေ့သမျှသီးခံကြရတာ။ပြောဆိုဆုံးမတဲ့စကားသံနေရရင်ပြပြပြောတာပဲဖြစ်ဖြစ်ရင်ကြီးကြီးပြောတာပဲဖြစ်ဖြစ်ကိုမကြိုက်တဲ့အပြောတွေခံရလို့ရှင်လေသီးခံနိုင်စွမ်းရှိရမယ်။ ခန္ဓာဘုံမှာကြာရောက်လာတဲ့เนาะခေါင်းကိုက်ခြင်းဝမ်းဘိုက်နာခြင်းစတဲ့ခန္ဓာကိုယ်မှာဖြစ်ပေါ်လာတဲ့ယောဂဝေဒနာတွေကိုလည်းသိခံနိုင်စွမ်းရှိရမယ်။အဲ့ဒီခန္ဓာကြီးမရှိဘူးဆိုတဲ့ပုဂ္ဂိုလ်တွေဟာထူးချွန်တဲ့ပုဂ္ဂိုလ်မဖြစ်နိုင်ဘူးတဲ့ဘယ်ကိစ္စမှာဖြစ်ဖြစ်ခန္ဓာရှိရ။မြတ်စွာဘုရားတရားတော်တွေအဆုံးအမတွေဟာလက်တွေ့ဘဝမှာ တကယ်အကောင်အထည်ပေါ်ပြီးတော့ဖြတ်တန်းရတဲ့နေရာမှာစွမ်းရည်တတ္တိတွေရဖို့အတွက်မြတ်စွာဘုရားဘဝနဲ့ဆက်ဟပ်ပြီးတော့ရှင်းပြောတာဖြစ်တယ်ပေါ့။အေးထူးချွန်သူဖြစ်ဖို့ရာအတွက်သီးခံခြင်းဇွဲကောင်းခြင်းဆိုတဲ့အခြေအနေဟာအရေးကြီးဆုံးပဲဒီလိုဆိုလို့သီးခံရမယ်ဇွဲလုံးလဆိုဒီမှာပါစီဘီယာလို့ပါစီဂရန်လို့ခေါ်တဲ့ ဆွဲဆိုဒီမှာဆွဲဆွဲမြဲမြဲပြုတ်လုပ်တာကိုဆိုလိုတယ်။ကိစ္စတစ်ခုဟာအလွယ်တကူနဲ့အောင်မြင်တာမဟုတ်ဘူး။အောင်မြင်မှုအတွက်ဆွဲဆွဲမြဲမြဲလုပ်ဖို့လိုအပ်တယ်ပေါ့။အဲ့ဒီဆွဲဆွဲမြဲမြဲဆိုတဲ့ဇွဲရှိဖို့လိုတယ်။အဲ့ဒီဇွဲနဲ့သီးခံမှုနဲ့တွဲဖက်ပြီးတော့အလုံးလုံးပြီးဆိုလို့ရှိရင်ကိုလိုချင်တဲ့ပန်းနဲ့ရောက်ပြီးထူးချွန်တဲ့ပုဂ္ဂိုလ်ဖြစ်ရောက
Daga, Tuchon, Tamia de Bogori, a yeji, a chetaku, a chetemo. A Nautaku, yeji, a chetaku, a barono, so much. Kanda,
ကိုယ်တွားခြင်းနဲ့ပန်းတိုင်အရောက်ကိုတွားဖို့လမ်းခုလက်တယ်မှာပဲလမ်းဆုံးတွားတာမျိုးမဖြစ်စေရဘူးကိုယ်ရည်မှန်းချက်အတိုင်းမရောက်ရောက်အောင်ကြိုးစားပန်းစားလှုပ်ဆောင်တွားနိုင်ရမှာပေါ့ဒါမှလောကမှာထူးချွန်ထက်မြက်သူဆိုတာဖြစ်နိုင်တယ်အနုဘုဆိုရင်ပေါက်ရောက်အောင်မြင်အောင်မလှုပ်ဆောင်နိုင်ဘူးဆိုရင်ထူးချွန်ထက်မြက်သူမဖြစ်နိုင်ဘူးလို့ ရသော်ပြားရဲ့ဒေသနာတော်မှာထူးချွန်သူအတွက်အခုလိုအရေးချင်းတွေကိုဖော်ပြထားတာလက်တွေ့လိုက်နာကျင့်သုံးရမယ့်အချက်တွေကြီးပဲပေါ့ကန္တာဆိုတဲ့တွားရောက်ခြင်းဆိုတာဟာပန်းတိုင်မရောက်မခြင်းလောကကိုယ်ရည်မှန်းချက်ပန်းတိုင်ရောက်သည့်အထိအောင်ဘယ်လောက်ပဲကြာကြာဘယ်လောက်ပဲအချိန်ယူရယူရကိုယ်ရည်မှန်းချက်မရောက်သေးသမျှနောက်မဆုတ်ဘူးဆိုတဲ့ ဇွဲလုံးလတန်တန်နဲ့မရောက်ရောက်အောင်ဆောင်ရွက်ခြင်းဟာဒါခန္ဓာလို့ဒီလိုဆိုလို့အဲ့တော့ဒီအရေးချင်းတွေဟာအင်တာမအရေးအရေးကြီးတဲ့အရေးချင်းတွေဖြစ်တယ်။မြတ်စွာဘုရားလက်ထက်တုန်းကထူးချွန်တဲ့ပုဂ္ဂိုလ်တွေကိုကြည့်ထိုထူးချွန်တဲ့ပုဂ္ဂိုလ်တွေဟာအခုပြောခဲ့တဲ့အရေးချင်းတွေရှိတယ်။သင်ကြားလေ့လာတဲ့အခါမှာလဲတောတာလို့ဆိုတဲ့အတိုင်းစနစ်တကျနားထောင်တတ်တဲ့ပုဂ္ဂိုလ်တွေဖ
ဟန္တာလို့ဆိုတဲ့စိတ်ကူးရင်ပေါ်မှာနစ်မျောပြီးတော့မနေဘူးမတွေးသေးတဲ့အရာတွေတွေးမိနေလို့ရှိရင်ထိုအတွေးတွေကိုပယ်ဖြောင်းနိုင်တဲ့ပုံကိုမျိုးတွေဖြစ်တယ်အနုမှုဆိုရင်စိတ်ကူးရင်ထဲမှာနစ်မျောပြီးတော့လူဟာရှေ့မတိုးပဲဖြစ်တတ်တယ်ဟောနောက်တစ်ခုကခန္ဓာသိခန္ဓာဉာဏ်ရှိရမယ်အခက်အခဲမှန်သမျှကြော်လွားဖို့အတွက်သိခန္ဓာမှုဆိုတာသိအရေးကြီးသိခန္ဓာဆိုတာ စိတ်ဓာတ်နောက်ဆုံးမသွားပဲနဲ့ကိုလုံးရမယ်အလုပ်အောင်မြင်အောင်ဒီဆင်းရဲဒုက္ခတွေကိုကြံ့ညံ့ခံပြီးတော့ပမာမထားပဲနဲ့ဆင်းရဲဒုက္ခတွေကိုရင်ဆိုင်ဝတ်နဲ့စွန့်ရည်တတ်တည်မျိုးဆိုလို့ရပေါ့အဲ့ဒါလို့သိခံပြီးတော့သွားနိုင်ရမယ်ဂန္တာကိုပန်းနိုင်မရောမချင်းကြိုးစားအားထုတ်ရမယ်လို့ရသော်ပြားက ဒီတုတ္တမှာဒီအချက်တွေကိုထုတ်ဖို့ဟောကြားထားတာအင်္ဂါထင်ရှားတယ်လောကမှာစီးပွားရေးအောင်မြင်မှုဆိုလဲဒီအချက်တွေလိုအပ်တယ်နိုင်ငံရေးအောင်မြင်မှုဆိုတာလဲဒီအချက်တွေအောင်လူမှုရေးကိစ္စတွေအောင်မြင်မှုဆိုတာလဲဒီအချက်တွေလိုအပ်တယ်ဘယ်ကိစ္စမှာပဲဖြစ်ဖြစ်ကိုယ့်ရဲ့ထူးချွန်ထက်မြက်မှုဆိုတာတွေဟာဒီအချက်တွေနဲ့ပြည့်စုံမှသာအောင်မြင်နိုင်တယ် နောက်ဆုံးအနေနဲ့ဘာသာရေးလှုပ်ချင်တယ်ကိုကိုယ်တိုင်ကိုယ့်ရဲ့ကိုကျင့်တရားတွေမြင့်တင်ခြင်းနဲ့တဏှာဝကြီးကလွတ်ချင်တယ်ဆိုလို့ရှိရင်လေဟောဒီအချက်တွေနဲ့ပဲသွားအောင်လောကမှာထူးချွန်သူဖြစ်တယ်လို့ဘာသာရေးကိစ္စသို့မဟုတ်တရားဓမ္မကျင့်ကြံရေးကိစ္စမှာထူးချွန်သူဖြစ်ချင်တယ်ဆိုရင်မြတ်စွာဘုရားရဲ့အဆုံးအမတွေကိုတလေးတစားနာယူမှတ်သားဖို့နံပါတ် 1 အရေးကြီးတယ် တလေးတစားနာယူမှတ်သားရမယ်နာယူမှတ်သားပြီးတော့ဆောင်ထားရမယ်ဆောင်ထားပြီးတဲ့အခါမှာအတိတ်ဘယ်ကိုစဉ်းကျင်သုံးသပ်ရမယ်အတိတ်ဘယ်စဉ်းကျင်သိသုံးသပ်ပြီးတဲ့အခါမှာလက်တွေ့ကျင့်သုံးခြင်းဆိုတာလုပ်ရမယ်လို့ဒါကတရားဓမ္မနဲ့ပတ်သက်လာလို့ရှိရင်ဒီအဆင့်နဲ့ဒီလိုသွားအဲ့ဒါလို့တရားဓမ္မကျင့်ကြံကြိုးကိုအားထုတ်နေတဲ့အချိန်မှာဒီစိတ်ဓာတ်ကို ပြော့ပြောင်းစိတ်ဓာတ်ကိုညံ့သွားအောင်ဆုံနစ်သွားအောင်စိတ်ဓာတ်တွေနှိမ့်ချသွားအောင်လုပ်တတ်တဲ့အတွေးတွေကိုဖယ်ရှားပြဖို့လိုတယ်။ကာမဝိတ္တေဆိုတဲ့ကာမဂုဏ်အာယုန်တွေခံစားခြင်းနဲ့အတွေးတွေ၊ဗျာပါဒဝိတ္တေဆိုတာမုန်းတိစိတ်နဲ့တွေးတဲ့အတွေးတွေ၊ဝိဟိန်တဝိတ္တကတစ်ဖက်သားကိုညှင်းဆဲလိုတဲ့အတွေးတွေအဲ့ဒီအတွေးတွေကိုဖယ်ရှားပြဖို့အရေးကြီးပါတယ်။ဘာသာရေးကိစ္စကျ
ဖယ်ရှားနိုင်ရမယ်ဖယ်ရှားနိုင်ရမယ်ဟောနောက်တစ်ခုကတော့ဘာသာရေးကိစ္စဆောင်ရွက်နေပြီဆိုတဲ့အခါမှာမျက်စိကစက္ကုံတရေကိုထိမ့်သိမ်းတယ်လို့ဆိုတာဘာကိုထိမ့်သိမ်းရမှာလဲမျက်စိနဲ့တောင်ကြီးမြောက်ကြီးမကြည့်ရဘူးလို့ဒီလိုဆိုလိုတာမဟုတ်ဘူးမျက်စိဆိုတာကြည့်ဖို့ထားတာကြည့်ခြင်းကြည့်မယ်ပေါ့သို့တော့
စက္ခုံတရေကိုထိမ့်သိမ်းဆောက်ရှောက်တယ်ဆိုတာမျက်စိကမြင်လာတဲ့အာယုံပေါ်မှာလောဘဖြစ်လာမယ်ဒေါသဖြစ်လာမယ်အဲ့ဒီလိုလောဘဒေါသတွေမဖြစ်အောင်ထိမ့်သိမ်းဆောက်ရှောက်ခြင်းကိုစက္ခုံတရေကိုထိမ့်သိမ်းဆောက်ရှောက်တယ်လို့ဒီလိုဆိုလိုတာမကြည်ဝဲနေတာမမြင်မဲနေတာကိုဆိုလိုတာမဟုတ်ဘူးနားနဲ့နားကိုထိမ့်သိမ်းဆောက်ရှောက်ရမယ်ဆိုတာဟာ တော့တိန်တွေကိုထိမ့်သိမ်းဆောက်ရှောက်အောင်မယ်ဆိုတာဟာနားမထောင်မဲနေတာကိုဆိုလိုတာမဟုတ်ဘူးနားရှိရင်တော့ကြားလာမှာပဲကြားနေတဲ့အတန်ကိုတော့နားထောင်မိမှာပဲသို့တော့နားထောင်လာတဲ့အတန်ပေါ်မှာလောဘဖြစ်အောင်လောဘမဖြစ်အောင်ဒေါသမဖြစ်အောင်ထိမ့်သိမ်းဆောက်ရှောက်တာကိုဆိုလိုတယ်နှာခေါင်းဆိုတာအနံ့ရလာမှာပဲရလာတဲ့အနံ့ပေါ်မှာလောဘမဖြစ်ဖို့ဒေါသမဖြစ်ဖို့တရားကလည်းအရသာကိုသိမှာပဲ တိလာတဲ့အရသာပေါ်မှာလောဘမဖြစ်ဖို့ဒေါသမဖြစ်ဖို့ခန္ဓာကိုယ်ကလည်းအထီးအတွေ့ဆိုတာထီးတွေ့မှာပဲထီးတွေ့လာတဲ့အထီးတွေ့ပေါ်မှာလောဘမဖြစ်အောင်ဒေါသမဖြစ်အောင်ထိမ့်သိမ်းဆောက်ရှောက်တယ်စိတ်ဆိုတာလည်းကြံမိကြံရကြံတဲ့အခါမှာလောဘဖြစ်เสียအကြံနေကြံမိလို့လောဘဆိုတာဖြစ်လာတတ်တယ်မုန်းဒီเสียတွေတွေးသည့်အတွက်ကြောင့်ဒေါသဆိုတာဖြစ်လာတတ်တယ်အဲ့ဒီလိုလောဘတွေဒေါသတွေမဖြ
ဘာနဲ့ထိန်းသိမ်းစောင့်ရှောက်မလဲလို့ဆိုရင်တတိနဲ့ထိန်းသိမ်းစောင့်ရှောက်အဲ့ဒီမှာတကားတွေတတ်ဆင်ထားတယ်လို့ပဲမိမိတဏ္ဍာမှာဒီအာယုန်တွေဝင်လာဖို့မျက်စိနာနာလျာကာယမနာလို့ဆိုတဲ့တကားချောက်ပေါက်အဲ့ဒီတကားချောက်ပေါက်ကဝင်လာတာတွေမှန်တယ်များကိုစစ်စစ်ပြီးတော့မိမိလက်ခံတဲ့နဲ့ဟာမှာလက်ခံလက်မခံတဲ့နဲ့ဖယ်လန်ဖယ်ရှားပြီးတော့ လုံးညောင်းအောင်ထိန်းသိမ်းစောင့်ရှောက်ခြင်းကိုစောင့်ရှောက်ခြင်းလို့ဒီနေရာမှာဒီလိုဆိုတာပေါ့နော်စောင့်ရှောက်နိုင်ရမယ်အေးစိတ်ဆိုတာဒီဘဝဆိုတာကြုံတွေ့လာတဲ့အရာတွေကများများစွာရှိတယ်ခန္ဓာတဲ့အရာတွေကြုံတွေ့တတ်တယ်လို့မခန္ဓာတဲ့အရာတွေကြုံတွေ့တတ်တယ်တရားဓမ္မကိုကျင့်ကြံကြိုးကိုအားထုတ်ပြီးဆိုတဲ့အခါမှာ မိမိမခံနိုင်တဲ့အအေးနဲ့လည်းတွေ့ခြင်းတွေ့မယ်မိမိမခံနိုင်တဲ့အပူနဲ့လည်းတွေ့ခြင်းတွေ့မယ်ဥပုသ်ဆောင်တယ်ဆိုတာဆာခြင်းဆိုတာနဲ့လည်းတွေ့နိုင်တယ်မုတ်သိပ်ခြင်းဆိုတာနဲ့လည်းတွေ့နိုင်တယ်အဲ့ဒါလို့တွေ့လာတဲ့အခါမှာမိမိစောင့်ရှောက်တဲ့ဒီဥပုသ်တိလပြီးပြင်းပြင်းဖြစ်ဖို့အတွက်ဆာလောင်ခြင်းဆိုတာသီးခံနိုင်ရမယ်မုတ်သိပ်ခြင်းဆိုတာလည်းသီးခံတယ်ဒါကိုသီးမခံ
ဒီကံမှုကအရေးကြီးတယ်လို့သူတို့ဆိုတယ်ဒါရင်လားလို့ဆိုမကဘူးတဝုနဲ့တဝုဆက်ဆံပြောဆိုကြတဲ့အခါမှာကိုယ်ကိုပြောလာတဲ့စကားတွေနဲ့ပတ်သက်ပြီးတော့ခွန်းတုံပြန်နှံပြီးဒေါသတွေကြီးဖြစ်ဖို့မဟုတ်ဘူးဖြစ်ပေါ်လာတဲ့စကားတွေကိုမိမိမှတ်သားပြီးတော့မထားဘဲတိမှတ်ပြီးတော့မထားဘဲနဲ့တိခဏ်ချင်းခွင့်လွှတ်ချင်းမေ့ပြစ်ချင်းဖြင့် ဒီခန္ဓာရထားတဲ့ပုဂ္ဂိုလ်မှာယောဂဝေဒနာဆိုတာလည်းဖြစ်လာတတ်တယ်ဖြစ်လာတတ်တဲ့ယောဂဝေဒနာကိုအောင်ဤတိခဏ်နိုင်စွာရှိရမယ်။ဟောတရားတို့တရားမြတ်ရဖို့အတွက်ကလည်းဒီအရာချင်းတွေဒီလိုရှိရမယ်လို့ဒီလိုဆိုလို့နောက်ဆုံးသွားခြင်းနဲ့မိမိရဲ့အဆင့်တန်းနိဗ္ဗာန်ထိအောင်ကိုသွားခြင်းနဲ့ဆိုလို့ရှိရင် နိဗ္ဗာန်ကိုဘာနဲ့သွားမလဲ။ဘာသာရေးကိစ္စဆောင်ရွက်လို့တရားဓမ္မတွေကိုလေ့ကျင့်ခြင်းနဲ့ပုဂ္ဂိုလ်တူတူတရားပါ။နိဗ္ဗာန်ကိုဘယ်ပုံနဲ့သွားရမလဲလို့ဆို။မြတ်စွာဘုရားကသွားပုံသွားနည်းတွေအများကြီးရှင်းပြထားတာရှိတယ်။အေးနိဗ္ဗာန်သွားခြင်းမီဆိုလို့ရှိရင်မဂ္ဂင်၈ပါးကျင့်တရားမှာခြေလိုက်။ဘာကိုစီကံချက်တွေအရင်ထားရမလဲ။အပြောဆိုနဲ့ပတ်သက်တဲ့စီကံချက်ကိုအရင်ထား။ ပြောဆိုမှုနဲ့ပတ်သက်လာတဲ့အခါစီကံချက်ကဘာတွေတော့လိမ်မပြောနဲ့မှန်တာကိုပြောမယ်တဝုနဲ့တဝုမတည့်အောင်ဂုံးတိုင်းနဲ့ညီညွတ်အောင်သာပြောရမယ်ဆက်ဆိုတဲ့ကျန်းတဲ့စကားမျိုးတွေကိုမပြောနဲ့ရင်ကျိတ်သိမ်မွေးစွာပဲပြောရမယ်တရားလက်လွတ်စကားမျိုးတွေမပြောနဲ့အကျိုးရှိတဲ့စကားကိုသာပြောရမယ်ဆိုတဲ့ဟောကုချင်းတီလာကိုအရင်လေ့ကျင့်ရအောင်နောက်ဒါကိုတမ္မဝါစာလို့ခေါ်တယ်အဲ့ဒါလေ့ကျ
Mimi Kuranga, count it loaded, loaded, so Tumia de Gomata Fu Shaune, Tumia Osa, Makovu Shaune, Durava Tamia, Mabimahu Shaune, so the Tamangamada. Eddie, was he do like labor with Shanjinaga, Tama Wasa, Kaya do like Toma with Shanjinaga, Tamangamada. Oh, do say Konaba, Shanjin meet up Shetwan. Erelu Shanjin Muneve, Kuya at them Wemuha. Eri Duzi Idinet, the Kuma at them Mwevene, Sinje Tan Shinet, Mimi Yepoa at them Wemugu, Tisoutham Esuin, Tama Aziwa. Chilai Mesuin, Kuha, Peshurongani, Chi Chi, a big cane, a bogu chit. Kojin di Lazara, a big cane move, Possong Yemepchit. Dajamu. A big cane and net of yine, and now with a duca sore. A big cane at Chana Muha, the Chan Chana never do woo. Bear cave, tree, tree, ngaba, a bima machine, bama loan tawuzo, sing alone, a genu way up it. Sing alone genu lying, one da james or up it. One da james in lotion, one yaw chin, be dis or a lare, be deep in lotion, but that is or a cosay yanja move it. Go say Nyanya Mupin, Duka, sorry, Chana Mulan, Duka Pin, say Dinya Musu, the Madi Lara, eh? Eh, Gojendila, Si Jenya, say Dinya Mu, Yalavi, Sureka. Tamawaya Malu Kore, Kodanama Magone, Aguduri, Mepsia, Tencho, Po Josayame, Pinla Lucian, Peshavu, Josayame. But she did a good diary, she long, Josa, maybe she be a good diary to Walla, Josa, maybe. Edelu, Josa, Jen Lee and Tamawayama, she love you, Sureka. Mimi, Sigleo, Ion the Kune, Tencho Tabo, the Dilene, Tencho Tabo. Kaya Nubadana, the Dibitan call. Go say ye Kanzamu Livoma, the Dili Tamezin, Widana Nubadana, look call. Go say Kalip ship on it, Boma, say Kalip, train Tame solution. Say Dan Nubadana, look call. The cha Mimi Kanane, but there be ship on it. The Bawa diari, but there be, say Kalip, Dinya on Taja. Tama Nubadana, look. Tilu. The D lay tan Nigeria, I own lay up on my, the D tan bureau. The Maria, Chinja Jogo, Atome, Solution. Tama deity, Tama Dengaba, Sole, Manganzoa, Adwiri, Dwebi, Manganet, Amyenaku, Yashida Nine. Megan Shiba, Chende Azura, Tama Avian Jimesu, Tudori, Lowara, Pinzia Gino, Dilo Omegon, Omelim. Go say Kaleo, Dinye on. I own the good ever my tan bureau. A man the on Josan Nijan. Minder exercise, Seiko, Lichin, Beijing, Yadapshede. Physical exercise in Lobido, Kokaya, Tanswamo, Josan Jadalo. Minder exercise in Lobido, go say that Dinye on Josan Atocheha. Go drem, Mimia, Joshi Velezwa, Senna Bido, Chief. The chain Lumpi Luanid, go say Leo. Twelve when they live on my Dinye on Ta. Tono Dinye on Tala de Chema. Sigleha, Bilwani de Kama, Tencho Fu Josa. Josa Nidaha. Sigle Dinye on Tanida, Sigline Ione T. Dwe Nidahu, Tama the Dilo Kore. Eddie the Diline Ione, Sesemabia Pibido, Shaoshi Nida. The Cha Yamadwa, Tencho Fu Josa, Tama Wayamalu Kore. Tencho lu yavi, ayonet say leha, nyen dawi swin, tamadama dido kwa. Nyen dawlu, ayoyet wawago, senza lu yala, tamadinka ba lu kwa. A man di lavi swin, tamadeti lu kwa. Eri sin yaw dawi sure kama. Luri, sikli tencho mu boma. Tu chare kondu widi da, a jo jesuri, yashi lama pshete po. Erendu Yashi Lavi Swin, Sidaha, Tama and Itamu Mishibu, Pyonyane, Sidadi, Yoja Dware, Kaim Gane, Sidadi, Pielare, Logarani, Net Dwilare, Kama, Chan Kain Lare,
အရာရာကိုမမကန်ကန်စဉ်းစားတတ်လာတယ်ဆိုတော့စိတ်ရဲ့အင်အားတွေကိုရရှိလာမှာဖြစ်တယ်။နောက်ဆုံးမှာနိဗ္ဗာန်ကိုစွမ်းဆောင်နိုင်တဲ့စိတ်ဓာတ်မျိုးမရသေးတောင်ဘဝမှာထူးချွန်မှုဆိုတာမျိုးကိုဖြစ်ပေါ်ဖို့အတွက်အခုလိုလေ့ကျင့်သင်ကြားခြင်းဖြင့်ရှေ့ကိုဆက်ကိုပြီးတော့သွားကြရမှာ။အဲ့ဒါကိုမြတ်စွာဘုရားကရည်ရွယ်ပြီးတော့နောက်ဆုံးမှာနိဗ္ဗာန်တိုင်အောင်သွားနိုင်တဲ့အနေအ
ဒါကြောင့်မို့ထူးချွန်သူဖြစ်ဖို့ရာအတွက်အခုပြောတဲ့အရေးချင်းနေတဲ့ကျင့်ကြံကြိုးကိုအားထုတ်သွားမယ်ဆိုရင်ဘယ်ကိစ္စမှာပဲဖြစ်ဖြစ်ဒုရတွေထူးချွန်တဲ့ပုဂ္ဂိုလ်တွေဖြစ်ကြမှာဖြစ်တယ်ထူးချွန်အောင်လေ့ကျင့်မှုပေါ်မှာမူတည်တယ်ဒီပြောခဲ့တဲ့အရေးချင်းနေတဲ့ပြည့်စုံမှာဒုရတွေဟာထူးချွန်သူဖြစ်မှာဖြစ်တယ်လို့ကိုယ်စီကိုယ်စီသဘောကျပြီးကျင့်ကြံကြိုးကိုအားထုတ်တ
Mita poya aung tadawa mya swa Piyan kwa Chanda java se Tadawa mya swa Piyan kwa Chanda java se Mita ye jang Tunga pshan Nenyan Javasi Midaye Jan Tunga Pshan Nenyan Javasi Tashi Jamma Sichanna Luya Sanda Pshivasi Tashi Jamma Sichanna Luya Sanda Pivasi Polanda Dukha Pingasa Mita Pone Indu Tingama Manodara Dita Vedam Bavayandu Dukhanaka Mita Pone Indu Tingama Supambu Amita Dahu Yamyu Pawin Vila Mene Yamyin Shayo Bamsongya Jinyo Tavidam jime odong longzo miyazwa tatwa doi Manodara di miyamya pshusin ichi lindi yezin bhitin sainalodi hudo ye ayni adrenai Dukha bingaja sentawara imya chita daya puenlan chanda dukha di hudo kumodara javano di Honglanda wanta shimyu womo luliya chinu vayajyo pupuenya gomdi pshivi Tukhanaka li au li de yoshet tim jam bididi hudo yananodi Bawa yandu kong swamatwi chayin lai yuidi japa se gong dadi